အားလုံးပဲမင်္ဂလာပါလုပ်ငန်းခွင်မှာလက်တွေ့အသုံးချနိုင်ဖို့အတွက်ကျွန်တော်တို့ Office Solutions Expert မှာစနစ်တကျပြင်ဆင်ပြီးတော့ပို့ချပေးနေတဲ့သင်တန်းတွေကိုဒီနေရာမှာပြည့်ပြည့်စုံစုံပြောပြပေးဖို့ရှိပါတယ်เนาะအဲ့တော့ကျွန်တော်တို့သင်တန်းမှာပို့ချပေးနေတဲ့အတန်းတွေတန်းခွဲတွေကတော့အများကြီးရှိပါတယ်အဲ့တော့အကြောင်းအရာတွေအနေနဲ့ပြောရရင်တော့ကျွန်တော်တို့သင်တန်းမှာ Microsoft Excel အတန်းတွေရှိမယ်နောက် Microsoft Word ရှိမယ်Microsoft PowerPoint ရှိမယ်နောက် Microsoft Power BI အတန်းတွေရှိပါမယ်အဲ့တော့အခုလက်ရှိအချိန်ထိကျွန်တော်တို့သင်တန်းမှာပါဝင်လေ့လာနေကြတဲ့သင်တန်းသားပေါင်း3000နီးပါးရှိပြီဖြစ်ပါတယ်အဲ့တော့သင်တန်းသားတွေရဲ့ကောင်းမွန်တဲ့ recommendation တွေ feedback တွေကိုလည်းအများကြီးရထားပါတယ်เนาะအဲ့တော့ဒီသင်ရိုးတွေကိုလည်းကျွန်တော်တို့ကလုပ်ငန်းခွင်မှာလက်တွေ့အသုံးချနိုင်ဖို့အတွက်ရည်ရွယ်ပြီးတော့เนาะ junior level တွေအတွက် senior level တွေအတွက်နောက် report ထုတ်ရတဲ့ reporting တာဝန်ခံတွေအထိထိထိရောက်ရောက်စီမံနိုင်အောင်စနစ်တကျပြင်ဆင်ပြီးတော့ပို့ချထားတဲ့အတန်းတွေဖြစ်ပါတယ်အဲ့တော့အတန်းခွဲတွေလည်းများစွာရှိတာဖြစ်တဲ့အတွက်တစ်ခုချင်းစီကိုကျွန်တော်တို့အသေးသေးပြန်ပြီးတော့ပြောပြပါမယ်เนาะအဲ့တော့ပထမတော့ Excel နဲ့ပတ်သက်လို့ပြောရင် Excel ကတော့ကျွန်တော်တို့အတန်းခွဲအများဆုံးလို့ပြောရမယ်เนาะ Excel ကျွမ်းကျင်မှုကိုတည်တံ့ပို့ချပေးတဲ့အတန်းကတော့ Excel for Business လို့ခေါ်တဲ့ E4B အတန်းတွေဖြစ်ပါတယ် E4B မှာ level 3ခုခွဲထားပါတယ် E4B level 1ကတော့ basic ကနေပြီးတော့ advanced ထိပါဝင်မဲ့ level ဖြစ်ပါတယ်เนาะအဲ့တော့ Excel အခြေခံရှိတဲ့သူတွေကလည်းဒီ level ကစပြီးတော့တက်ရမယ် advanced level out တွေကကြတော့ E4B level 1ကစပြီးတော့တက်ရပါမယ် E4B level 2ကတော့ Excel expert level ဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့သင်တန်းမှာတော့ level 1နဲ့2နဲ့ကိုတွဲယူတဲ့သူအများဆုံးပါပဲเนาะအဲ့တော့ E4B level 3ကတော့ Excel master level ဖြစ်ပါတယ်1 2 3တွဲယူမယ်ဆိုရင်တော့ Excel နဲ့ပတ်သက်ပြီးတော့ reporting အထိအများကြီးကျွမ်းကျင်နိုင်ပိုင်နိုင်အောင်ကျွန်တော်တို့ပို့ချထားပါတယ်အဲ့တော့သင်တန်းတစ်ခုချင်းစီမှာပါဝင်မဲ့သင်ယူအသေးစိတ်ကိုလည်းကျွန်တော်တို့ဒီကြော်ညာနဲ့အတူ description မှာ link နေပေးထားပါတယ်เนาะအဲ့ဒီ link တွေမှာဝင်ပြီးတော့စာနဲ့ရေးထားတဲ့သင်ယူအသေးစိတ်တွေကိုဘာတွေပါမယ်ဆိုတော့เนาะ detail course content ကိုကျွန်တော်တို့ဖတ်ကြည့်နိုင်မှာဖြစ်ပါတယ်เนาะအဲ့တော့ဒီသင်တန်းတွေကိုကျွန်တော်တို့ corporate training အဖြစ်လဲเนาะအဲ့တော့လုပ်ငန်းတွေကိုတည်တံ့ပို့ချနေတာရှိပါတယ်လုပ်ငန်းတွေကိုပို့ချတဲ့အခါမှာကျတော့ကျွန်တော်တို့က level နှစ်ခုခွဲထားပါတယ် Excel advanced level နဲ့ Excel professional level ဆိုပြီးတော့နှစ်ပိုင်းခွဲထားပါတယ်သင်ရိုးကကြတော့ကျွန်တော်တို့က E4B level 1 2 3မှာပါတဲ့အကြောင်းအရာတွေကိုပဲလုပ်ငန်းတစ်ခုချင်းစီရဲ့လိုအပ်ချက်အလိုက် customize ပြင်ပြီးတော့เนาะ discussion တည်တံ့လာပြုလုပ်ပြီးတော့ customize ပြင်ပြီးတော့ပို့ချပေးတာဖြစ်ပါတယ်เนาะအဲ့တော့ corporate training အတွက်ကကြတော့ကျွန်တော်တို့ကအသေးစိတ်ကို quotation တောင်းပြီးတော့เนาะသင်တန်းကိုဆက်သွယ်ရပါမယ်เนาะအဲ့တော့ Excel နဲ့ပတ်သက်လို့နောက်ထပ် Excel for accountants ဆိုတဲ့တန်းခွဲလေးရှိပါတယ်သူကတော့ accountant တွေအတွက်တည်တံ့ပို့ချတာဖြစ်ပါတယ်ဒီသင်တန်းကိုတက်မယ်ဆိုရင်တော့ accounting fee ကလူတွေအတွက်ပဲသင်လျော်ပါတယ်เนาะအဲ့တော့ကျွန်တော်တို့ကဒီ financial accounting မှာလိုအပ်တဲ့ report တွေဖြစ်တဲ့ AR လို့ခေါ်တဲ့ account receivable နောက် AP လို့ခေါ်တဲ့ account payable နောက်ပြီးတော့ inventory နဲ့ပတ်သက်ရင် inventory valuation inventory report ပေါ့နော်ဒါတွေကိုစနစ်တကျဂိုင်တွယ်နိုင်အောင်အသေးစိတ်ပို့ချထားပါတယ်နောက် financial statement တွေနဲ့ပတ်သက်ရင်ကျွန်တော်တို့ trial balance ကအစ statement of profit or loss statement of financial position အဲ့ဒါတွေအပြင်ကျွန်တော်တို့ period to period comparison report တွေအထိ Excel ကိုအသုံးပြုပြီးတော့နောက်ကိုယ်တိုင်စနစ်တကျ setting တည်ဆောက်နိုင်အောင်ကျွန်တော်တို့အသေးစိတ်ပို့ချထားတဲ့သင်ရိုးဖြစ်ပါတယ်အဲ့တော့သင်ရိုးရဲ့ရည်ရွယ်ချက်ကတော့ဟာလာ report ကိုတစ်ချိန်ပဲဆွဲဖို့လိုမယ်နော်တစ်ချိန်ပြင်ဆင်ထားပြီးတာနဲ့ကျွန်တော်တို့က data entry မှာသွင်းနေတာနဲ့ report မှာလိုလျောက် auto ဝင်နေအောင်နော်အဲ့တော့ accounting system ကို set up လုပ်တဲ့အပိုင်းကိုအသေးစိတ်ပို့ချထားတာဖြစ်ပါတယ်အဲ့တော့သင်ရိုးမှာဘာတွေသင်ရမလဲဘာတွေပါမလဲဆိုတော့ course content ကိုတော့ကျွန်တော် description မှာ link ပေးထားပါတယ်เนาะအဲ့ link မှာဝင်ပြီးတော့ဖတ်ရပါမယ် Excel for accountant ဟာလာတက်ဖို့ဆိုရင်တော့ accounting ဖြစ်ရမယ် Excel advanced level လောက်ရှိဖို့လိုတယ်အကယ်၍ Excel လိုအပ်နေရင် Excel for business နဲ့တွဲပြီးတော့เนาะတက်ဖို့လိုအပ်ပါတယ်เนาะအဲ့တော့နောက် Power BI အနေနဲ့ပြောမယ်ဆိုရင်ကျွန်တော်တို့သင်တဲ့မှာ Power BI specialist ပို့ချနေတာရှိပါတယ်เนาะအဲ့တော့ report ထုတ်ဖို့အတွက် dashboard တွေရေးဆွဲဖို့အတွက်အင်မတန်ကောင်းတဲ့ software ဖြစ်ပါတယ်
အဲ့တော့ Power BI element တွေများတာရှိတဲ့အနက် Power BI desktop Power BI service Power BI mobile လို့ခေါ်တဲ့ဒီ Power BI main element main feature ၃ခုလုံးကိုအကျုံးဝင်အောင်ကျွန်တော်တို့ပို့ချထားတဲ့သင်ရိုးဖြစ်ပါတယ်နော်အဲ့တော့သင်ရိုးမှာပါဝင်မဲ့အသေးစိတ်အချက်လက်ကိုလည်းကျွန်တော်တို့ description မှာ link ပေးထားပါတယ်အဲ့ဒီ link မှာဝင်ပြီးတော့အသေးစိတ်ကိုဖတ်ကြည့်နိုင်ပါတယ်နော်အဲ့တော့နောက်တစ်ခုကကျတော့ကျွန်တော်တို့ Office Applications for Business ဆိုပြီးတော့ O4B package တီးသန့်เนาะကျွန်တော်တို့ကပြုစုထားတာရှိပါတယ်ဒီတင်ရိုးမှာကျတော့ကျွန်တော်တို့ Microsoft Word ပါမယ် Microsoft Excel ပါမယ် Microsoft PowerPoint ပါမယ်အဓိကဥတီချက်ကတော့ဒါရုံးပိုင်းတွေမှာမသုံးမဖြစ်တဲ့ဒီ app 3ခုဒီ application 3ခုကိုကျွမ်းကျင်လုပ်ငန်းခွင်မှာဝင်နိုင်ဖို့လုပ်ငန်းခွင်မှာအသုံးပြုနိုင်ဖို့အတွက်ရည်ရွယ်ပြီးတော့ပို့ချထားတာဖြစ်ပါတယ်အဲ့တော့ O4B package မှာကကြတော့အားလုံးက Word ရော Excel ရော PowerPoint ရောက basic ကနေပြီးတော့ advanced ထိပါမဲ့သင်ရိုးတွေဖြစ်ပါတယ်နော်အထက်မှာပြောခဲ့သလိုပဲသင်ရိုးအသေးစိတ်ကိုကြတော့ကျွန်တော်တို့က description မှာ link တွေပေးထားတာဖြစ်တဲ့အတွက်အဲ့ဒီ link တွေမှာဝင်ပြီးတော့သင်ရိုးမှာပါဝင်မဲ့เนาะအဲ့တော့အကြောင်းအရာတွေကိုဖတ်ကြည့်ဖို့တိုက်တွန်းလိုပါတယ်အဲ့တော့ကျွန်တော်တို့က delivery option အနေနဲ့ကျွန်တော်တို့ပို့ချနေတဲ့ channel 3ခုရှိတယ်လို့ပြောရပါမယ်เนาะအဲ့တူချင်းပါဝင်ပြီးတော့လေ့လာမယ်ဆိုရင်တော့အချို့အချိန်မပေးနိုင်တဲ့သူတွေက Facebook group မှာ join ပြီးတော့ group class မှာ lifetime member အဖြစ်ပါဝင်ပြီးတော့လေ့လာနိုင်မှာဖြစ်ပါတယ် video class ဖြစ်ပါတယ်เนาะအဲ့တော့ဒီအချိန်မျိုးကြီးလာလေ့လာနိုင်မဲ့မိမိအချိန်ပေးနိုင်တဲ့အချိန်မှာကိုယ်တိုင်လေ့လာရမယ် class မျိုးဖြစ်ပါတယ်အုပ်စုလိုက်သင်တန်းတက်လို့တယ်ဆိုရင်တော့ကျွန်တော်တို့က Zoom class တည်တန်းစီစဉ်ပေးပါတယ်နော်သင်ရိုးနဲ့တကွာသင်ကြားခြင်းတဲ့အချိန်တွေကိုစနစ်တကျညှိနှိုင်းပြီးတော့ပို့ချပေးပါတယ်လုပ်ငန်းတွေအတွက်ဆိုရင်တော့ကျွန်တော်တို့ corporate training တည်တံ့ပေးနေတာရှိပါတယ်เนาะ corporate training မှာကျတော့လဲ Word Excel PowerPoint သို့မဟုတ်ရင်လဲ Power BI Excel မှာဆိုရင်လဲ Excel for Business เนาะနောက်ပြီးတော့ဒါ Excel for Accountant စတဲ့သင်ရိုးတွေကိုเนาะကျွန်တော်တို့ကဒါလုပ်ငန်းတွေနဲ့ညှိနှိုင်းပြီးတော့သင်ကြားလို့တဲ့အကြောင်းအရာတွေကိုတည်တံ့ customize ပြင်ဆင်ပြီးတော့ပို့ချပေးနေတဲ့အတန်းတွေဖြစ်ပါတယ်เนาะဆိုတော့ကျွန်တော်တို့သင်တန်းတွေမှာဟာလာအားလုံးကိုပါဝင်လာကြဖို့ဖိတ်ခေါ်ပါတယ်เนาะ